အာလုံးတာလီကျွားပါစာရေးသူပူပူတန့်စင်ရိတာထားတဲ့စိမ့်တော်ချင်းနဲ့မိတ်တလင်ဆိုတဲ့ဝတ္ထုတို့လေးကိုဖတ်ပြပါရစေခင်ဗျာစိမ့်တော်ချင်းနဲ့မိတ်တလင်လူတို့ရဲ့ရွာလူကဘာတွင်အချိန်တန်အရွယ်ရောက်လာကြပြီဆိုမှအဖြစ်နှစ်ကိုယ်တွဲလက်ခိုင်ခိုင်ဆက်လျက်တီးကြဘဝတစ်ခုထူထောင်ရန်အတွက်အိမ်တောင်ပြုတော်မူဟုဆုံးဖြတ်ကြခြင်းပြုလုပ်ကြခြင်းသည်မထူးဆန်းသောလူတဘာဝအလိအထာတစ်ခုပင်ဖြစ်သည်ထို့သောထိုမထူးဆန်းသောကိစ္စကိုပင်မူလာရန်ကြောင်းအုပ်ဆရာမကြီးဒေါ်မြင့်မြင့်ခိုင်ကရဲရွာလူကြီးများရှေ့တွင်ရှက်တက်တက်မျက်နာနှင့်ပြောမှာပဲပြီးမှာကိုစားပြောပေမဲ့မိပါလေရှိတာမဟုတ်ဘူးဟုတွေးလျက်နောက်ပတ်ထဲမှာကျမလက်ထပ်တော်မှာထို့သူတုံးတီတီကြီးဖွင့်ဟာလိုက်ချိန်မှာတော့ကြားကြရသူတို့သည်အစတွင်ကြောင်သွားကြ၏ထို့နောက်နားကြများမသလားဟုအချင်းချင်းလက်တို့၍မေးကြပြန်၏နောက်တော့တော်မြင့်မြင့်ခိုင်ကွယ်ရာတွင်ဟာတာတစ်ခုအဖြစ်ခွက်ခွက်လန်များရေကြပြန်ပါသည်ရက်အတန်ကြာသည့်အထိမယုံနိုင်စရာသတင်းတစ်ပုဒ်အဖြစ်လူစုမိတိုင်းအတင်းမဟုတ်ရပါဘူးစကားခံရဲဒီသတင်းကိုပဲနောက်ထပ်သတင်းအသည့်မရမချင်းထပ်ပြန်ကြော်၍ဒေါ်မြင့်မြင့်ခိုင်ဤရှေးဟောင်းနောက်ဖြစ်ပါမချင်းခဏခဏဇက်ကြောင်းလန်နေကြတော်ဤဆရာမဒေါ်မြင့်မြင့်ခိုင်ကလည်းဟဲကြီးတောင်ကြီးမကြီးမအေးလေဟဲဒေါ်ခင်ရမုံလင်းယူလာနဲ့သူကလိုက်ယူကြမလို့ပါဘူးစိတ်နာတာကနာတာပေါ့နော်သူဟာကအခုတော့အရွယ်တိုက်တလို့ကြီးဟုတ်ပါ၏တကယ်တည်းသူ့အဖြစ်ကလည်းလှီသမားနဲ့မြင်းသမားပုံမြင်လို့ဖြစ်နေပြီဟိုးရှိရှိတုန်းကပေါ့လှီသမားကမြင်းသမားစီကမြင်းကိုခဏဆိုပြီးငှားစီသွားတယ်အဲ့ဒါအချိန်လွန်တဲ့အထိပြန်မလာတော့မြင်းပိုင်ရှင်ကလည်းစိတ်တူတူနဲ့သူ့လီကိုငုံကြိုးဖြီးပြီးမယမနာလှော်ပြစ်လိုက်တာဖက်ဖက်ကူမောရော့တဲ့ဆရာမတော်မြင့်မြင့်ခိုင်သည်ဆရာမမဖြစ်ခင်ကလေးကအာကူရာမိပါတွေဆုံးသွားခဲ့ပါသည်နေပါလာတော့မိပါအမွေလေးများကိုချွေတာတောင်းရင်အခက်ခဲများကြမှာပညာကိုကြိုးစား၍စေတန်းကိုအောင်မြင်ခဲ့ခြင်းဖြစ်၏ထို့နောက်ပညာရေးကောလိပ်သို့တက်၍တခုတည်းသောအသက်မွေးမှုဟာဆရာမဖြစ်လာရန်ရည်မှန်းချက်ဖြစ်တော်၏တကောင်ကြွက်အဖြစ်ယောက်ျားလေးတယောက်ပမာတက်တည်မွေး၍ကိုချီပေါ်ရက်လာခဲ့ရသည်နှလုံးသားရေရာကိုရင်ခုန်တော်လဲစိတ်မလှုပ်ရှားရဲ့တယောက်တည်းဝါတတာလျှောက်တော်လမ်းမှာနှစ်ယောက်တွဲလျှောက်ရင်ကန်းလန်းလာတော်လက်အစုံကိုလဲသူ့ဘက်ကမဝံ့မရေတီတော့ဘာဖြစ်တယ်လဲစိတ်ထဲကနေမိဟန်ဆောင်၍နှလုံးသားအခန်းကိုပိတ်ထားခဲ့၏ယခုကဲ့သို့ရင်းချက်တည်ငြိမ်သောကျောင်းအုပ်ဆရာမကြီးဖြစ်မလာခင်အချိန်ထိစေလွရာနေသူတွားခဲ့သည်ကြာရာတောင်းအားအနောင်ဖွဲ့ခင်ခင်နောက်ကျောင်းရှင်ရှင်ဖြင့်ထန်းဆောင်ခဲ့၏စေတနာရင်ခံ၍ဖူးဒံဝင့်ချီပန်းပကြီလေးတို့အားလှပဝေးစားလာစီရန်ဆယ်နှစ်တာမြတ်တာဝန်များထန်းဆောင်ခဲ့ပါသည်ဒီနောက်ဆယ်နှစ်မှာတော့ဇာတိရရွာတွင်ပင်မူလာရန်ကျောင်းအုပ်တာဝန်ဖြင့်ပြောင်းရွှေ့လာခဲ့ပြီးနောက်ပေအရက်မှထက်မှန်၍မပြောင်းရွှေ့တော့ဆရာမတော်မြင့်မြင့်ခိုင်ရွာသူပြန်ပြောင်းလာစဉ်တနှစ်ထဲတွင်သူနှင့်အတူရှမ်းပြည်မြောက်ပိုင်းတွင်တာဝန်ထမ်းဆောင်ခဲ့သောဆရာမတော်ခင်ရမုံလည်းဒီရွာကလေးသူလိုက်ပါပြောင်းရွှေ့လာခဲ့သည်ရွာခံသူသည်လည်းဆရာမတော်မြင့်မြင့်ခိုင်နှင့်အတူအသည့်ပြောင်းလာသောဆရာမတော်ခင်ရမုံအားနှွေးထွေးလူလာစွာကျူစုခဲ့ကြပါသည်ဆရာမဒေါခင်ရမုံသည်တောင်ပိုင်းရှမ်းပြည်ဇာတိဖြစ်ပြီးဒေါ်မြင့်မြင့်ခိုင်ကဲ့သို့ပင်အားထားစရာမိပါများမရှိကြတော့ဒေါ်မြင့်မြင့်ခိုင်သည်အရွယ်အားဖြင့်ဒေါခင်ရမုံထက်ဆယ်နှစ်ခန့်များကြီး၍ယခုဆိုလျှင်အသက်40တွင်းမှဖြစ်၏ခန္ဓာကိုယ်သည်လည်းဆရာမဒေါခင်ရမုံကဲ့သို့နွဲ့နွဲ့ဖြူဖြူမဟုတ်ခန္ဓာကိုယ်တုတ်ခံ၏အယက်မြင်စပင်ကလည်းယောက်ျားကြီးအတူနှင့်မူအမတ်တမဲမူသူ့အားတွေ့ရရင်
mien lai ya de yao cha ji ti ya hu be ayat ka thin mien tat ja ba di mya na ti le a sin ta phin ba mya lein che chin a lin ma shi do yui tin tei ye yi na kwat ti le pa ta phat si twin sia ma do mien mien kha yi a mat a ta a phin ni ya yu tha le ya shi di sia ma do khin yamong ga do na mien li ne lai phat swa be အလတွင်အိမ်တွင်ဆင့်ထား၍မြင်းသူရင်ကိုအေးစီပါ၏ဒေါခင်ယမုံသည်ဒေါမြင့်မြင့်ခိုင်အိမ်မှပင်နှစ်ဦးသည်အတူတူနေကြသည်ကံတူအချိုးပြီးတူညီကြသောသူတို့နှစ်ဦးသည်နှစ်ယောက်ပေါင်းမှတဘဝပမာအရက်ထဲတွင်ထာဝစဉ်ရှင်တွဲ၍အစဉ်အမြဲတွေ့ရတတ်သည်ကြောင်းသွားလျင်အတူထမင်းချက်ရီးခက်လည်းအတူတူရက်ထဲရွာတဲ့ตายีนายีရှိတော်လဲနှစ်ခုရှင်လျက်ဝါတွင်ဝါပဥပုံဆောင်တော်လဲအတူတူပင်ဖြစ်၏အသက်အရွယ်တွင်နှင့်ဆရာမဆိုသောဂုံတွေကြောင့်ရက်ရွာကလဲလေးစားသမှုပြုကြပါသည်ဆရာမနှစ်ဦးသည်တန်တာလီကန်းတိုင်အထီများအတူတူလမ်းဖို့ရည်စူးသလားမသိသို့မဟုတ်တကောင်ကျွက်ဘဝချင်းတူညီ၍လားမသိချက်လိုက်ကြသည်မှာမြင်ရသောသူတို့မှာကြည်နူးရမလို့လူချမ်းမြေရတော့မလို့လူရက်ရွာကတော့သူမတို့နှစ်ဦးအားအချစ်တော်များဟုချစ်စနိုးဖြင့်ကင်ပွန်းတက်ထားကြ၏စာအသင်အပြကောင်းသလိုအနေအထိုင်လည်းအေးစီကြတော်သူများမူတရွာလုံးကလည်းချစ်ခင်ယူတည်ကြပါသည်သူတို့နှစ်ဦးသည်လည်းဤရွာကလေးတွင်ငါးနှစ်တာများကြာသည်ထိပျော်ရွှင်စွာဖြင့်ချစ်ကြည်စွာဖြတ်သန်းခဲ့ပြီးဖြစ်၏ယမန်နှင့်တရင်ကျော်ကြောင်းပိတ်ချိန်တွင်ဖြစ်သည်မိုးနှောင်းကာလ၏ပြင်းတီပြင်းတွဲမိုးဖွယ်လွေတူလွင့်ကျွေနေကြသောအချိန်ခါလည်းဖြစ်၏ကျောင်းသားကျောင်းသူလေးတို့သည်လည်းသူတို့ချစ်သောဆရာမနှုတ်ဦးအားဒီတရင်ကျော်တွင်လည်းယခင်တရင်ကျော်များအတိုင်းကြော်ပန်းစင်ရန်ပြင်းစင်နေကြချိန်လည်းဖြစ်သည်ထိုချိန်မှာမှဆိုင်းမစင်ပုံမစင်ဘာတရင်များကြိုတင်လွှင့်နေခြင်းမရှိပါပဲတရင်တစ်ခုသည်ပြုံးစုဒေါ်မြင့်မြင့်ခိုင်ထန်သို့ရောက်လာ၏ကိုခိုင်ကျမကိုခွင့်လွှတ်ပါကိုခိုင်ကျေးဇူးတွေကျမအပေါ်မှာရှိတာသိပါတယ်ကိုခိုင်ကျမအပေါ်မှာအရင်ချစ်တာလည်းသိပါတယ်ကျမလည်းကိုခိုင်အပေါ်မှာအများကြီးတန်ရောခြင်းရှိပါတယ်ဒါပေမဲ့ကျမဒီဘဝကြီးကိုမပြောဘူး၆တွေ့တွေ့နဲ့နေရတာတခုခုကြပြောင်နေတယ်လို့ခံစားနေရတယ်ဒါကြောင့်ကျမနဲ့တူတူတိတ်တိတ်ကြိုက်နေတာကြာပြီဖြစ်တယ်ကိုကူစုရွာမှာတာဝန်ကျနေတယ်ကျမရည်မှုကိုလင်းမြအောင်နောက်ကိုလိုက်သွားပါပြီဖြစ်သမျှကျမကိုခွင့်လွှတ်ပါဆရာမတော်မြင့်မြင့်ခိုင်သည်အံ့ဩလျက်မှဖက်လက်စာစာရွက်ကိုဖြည့်ဖြည့်နှင့်အစိတ်စိတ်ဆုပ်ဖြဲပြီးမြေပေါ်သို့ကျဲချပြစ်လေသည်ပြီးတော့လွင့်ကျဲသွားသောစာရွက်များကိုမျက်ရည်အရွှဲသားနှင့်လိုက်ငင်းနေသည်ဦးချင်းလုံးကြီးကွက်ကျဲကြီးအားတူတူပြင်ဝက်လျက်ကရက်ဆက်လေးချင်းကွာလှုပ်ရက်လိုက်တာမတ်မုံရမိုးတန်တဝက်နဲ့လူမသိသူမသိအပူလုံးမိလျက်ရှိနေသည်ဆရာမဆိုသောဂုံကြောင့်ပောက်ကွဲပြစ်ချင်မှုတွေအားအတက်နိုင်ဆုံးထိန်းချုပ်ထားရသည်ငားရတာများတယောက်ထဲပျောက်သောအသေးတစ်ချင်အားနွမ်းလျက်မရှင်ရင်စိတ်နှင့်လိုက်လံ၍ရှာခဲ့ပါသည်သို့သောခြေအားဖြောက်သွားသူဒေါခင်ယမုံကိုတော့ဖြင့်ပင်မမာရှာ၍မတွေ့တော့ပါဒေါခင်ယမုံအိမ်ကပျောက်သွားပြီးနှစ်လများအကြာတွင်ကုလင်းမြနောင်၏မြို့တွင်ကုလင်းမြနောင်နှင့်အတူဒေါခင်ယမုံရှိနေသည်ဟုတရင်ကြားလျင်ကြားရခြင်းသူသည်ဘာကုန်မြမစင်းစားဒေါခင်ယမုံရှိရာသို့တက်တုံရိုက်ကာလိုက်သွားပါသည်အဖဲ့ကြောင့်တော်မသည်တုံရခန့်မြအကြာတွင်တော်မြင့်မြင့်ခိုင်သည်ကောင်းငိုက်ဆိုင်ချာ၍ရွာသို့ပြန်လာပါတော့သည်တစ္ဆာမဲလိုက်တာကွာပျောထွက်ရက်လိုက်တာလှုပ်ရက်လိုက်တာ
ยิ่งสลายด้าทิ้งกูไม่ทิ้งท้าบุบยาตอนมีมีใครดีอาเต้กูนี่ตัวยาวจ้าจีจะยาวประมาณนกกาจะจะจะอยู่อยู่เอ็งแกนเจียนเปียมาตูตรงกันเนี่ยเปลี่ยนเลยชาลายดีอีลีเป็ดจะไหนมาเลยงาข้างกองท้าบ้านเลยเนี่ยมาไม่เนี่ยเจียนตัวบ่ตัวบ่ตัวบ่นอกจากคงกู แค่สองสามออนไลน์บีจุนเซงเนี่ยไม่ตื่นเหตุตู้เจม้ากูเจแม่มีใครรู้กาวงาบรรลุมูมีใครแทะกาวในกาวชาจิไลตู้เองลาดมียาลูไรอาอปูเดนยอบาสียาด้วยเต้าตะเขาเขาพิงอัฐบาตายเป็นเชียงพยาในได้ลูรีขมยามาเลยมีตู้เนตยามีมดีมีตู้พยามพยามีมดี เออเขาด่าบ่ด่าบ่อีหลีเหรอลูน่าบ่ฮู้ป่ะเสี่ยม้าทำยาเอรีจะมาอีมูกะก้าวไหนมาละไม่ลงจีไรแต่ทอยมงเลยฮู้ป่ะฮู้ป่ะเสี่ยม้าที่เล่าก้าวนะแต่ยังดีป่ะทอมีมีใครยังพูดเดียวเตยเอาไรอยู่พยองพยานี่จะยัยเสี่ยม้าเดาเขยมงเอ็งดาวปิวตัวบี ชิลามยาอาจารย์ยังคู่เนวามาเวงเงินสังอาเยมยาลูรินดอเสียมาตอนมีมีใครเดียวเอ็งดาวจูดอมีสุดอัฐบาตรินจีเจ้าเดียวเราเช่าช้ากาตรงโลกงยาโรยตัวดอเสียมาตอนมีมีใครงาโรมีดูรวยยงดีพิเศษไม่ยงดีพิเศษตัวอาเงินเงินเกรงกาแต่พัดแต่สังสารนี่ดอยูอาเลไปงา ลิบิวจีอุกันสุนีและทายาเพิ่งสามยาเบแกมีตัวบีพีดีเยคูดอเสียมาจอมมีมีใครดีเยคิงกาเนมาจูดอตั้งแต่ข้ามมองมองเลี้ยงเวสเป็นอาเลปีเนสุสิกาตีตีแต่แต่ทงเผยทาดีทูสะจูจ้าด้วยเจ้านาลีมียาอยู่ลาเปดอสะเบดกงอาเลเชคุยอยู่เป็นทาดี กลางกลางกลางมองซาเจ้าเส้นใจยาวดีเอ็นดูพี่อะไรดีชาวนาอยู่ต่างเงียบเงียบนูบีได้ยาบาดีดีเยคือรอจอมมีมีใครแต่ในลงเทือนตาเย่ซาเต็งเจ้าเย่เนี่ยเขียนมันเนี่ยอุกันสุเย่เบสีบาร์รอดีแต่ขาดเย่เนาะก็ลงแค่บีดอเด็กกาเด็กเวทยามยากู หาตาอภิเษกเปลี่ยนอยู่เปลี่ยนนิดเดียวเปลี่ยนดีแต่ยาสุราน่าจะน้องเชื่อมารอมูดูไม่เจเนชูบีเบตีไล่เชนลุลุอัตเอกเวราก็พามางาเดียวเทลุอัตวีดีเวมพีตูท้าเกมารอเชนิเลมทูบุสูบีปุตตะสีเบต้าชายารอมลุลุมียามีเกกายมีลุลุโคนิยารอลา เวลาจะไปจีรออะคือรอแม่มองเลยคลีนี่ยาวไม่ดาวพี่นี่บาบีงานเลยชิวเกล่าลงลูแม่งาตู้วิเชตัวราแม่บาร์เลยคลีกูนู่นแลนดายเสียมาดอมมีมีใครดีตู้ใส่ปาดอกขามยาด้วยตู้อีอะเตยจะอาเปียงาแรงกาเปียวเลียตู้กูรายเป็นเยเวผัวนี่ได้บีพี่ดี จะเสร็จเทวีดอกเขียนยมูน่าดูไล่ตัวสิงาดอกเขียนยมูพี่ไล่ตัวสกาดุยอาเปลี่ยนเลยจ้าอย่างวีแต่ฮิฮิเป็นยีไล่ตีอีตีดงอารอยีบูมาสูรีนี่ท้าเกจ้าดอมยึดดากูมามาเท่ามันยาชีแรกข้ากันยิ่งเป็นนายอาโตดอกเขียนยมูอาอาศัยมาวาซาปิเชมิเกย์เป็นรู้มาไม่เป็นนายดาวกูแค่ยี่ที่เชนีมา เป็นรู้มาเปลี่ยนไรผมไม่เปลี่ยนไรมูจะมากาเลยมาไล่เชมูปีรอกูใครงาเลยยาวจ้าเสียมาหอบผู้มันมองงาเอ็งจะเลี้ยมาเรื่อยจุยจ้าหนีเดไม่จีบเวนี่ช่วยช่วยลีมยากูจีอยู่เปียตัวสาสูอีเอ้งาเยาวจ้าเสียมาหอบตากันเลยเนี่ยพอบาลัวเชสิกเลยเบียวเธอมีมีใครงาเลยไหมยะสามปีอ๋อย
ตัวเราหนูอีแม่เลี้ยงแม่แก่ชีก็เลยทายด้วยเนาะกูเลี้ยงยาหนาวดีป้ากูมีอาเมจ้าเดือดเอ็นชีด้วยแต่สีชาตาโตเป็นอูยังสมยาจามานี่สิเพื่อว่าชีเดียวยิ่งแต่สว่างเงี้ยเจนี่มาดูบุกุขายเจ้าจ้าเสียดยาวเย่ยิ่งวิเน่เจ้าจ้าตัวเย่ยิ่งวิเป็นลูกมาโกตายามูเจมาดูบุ ลีเอลีเพียงตัวมันเนี่ยมันตัดสายตะเกียบตัวเปลี่ยนนี่ต่อดอกเขียนยามว่าเสียนาจีนากาแต่เนี่ยจะคือจะอพยพไปหูงูใช้กาเปลี่ยนเลยเขาหนีไงใส่ชายอยู่ยัวตัวเพียงเฮลีดอยจะเชิงอะไรเอเจนต์ตายาในแบงก์กับปาตัวดอกเขียนยามวิ่งแล้วก็เจอเลยจะไล่มีหูอาเคทาเกตต์ดอกมีมีใครยักษ์คือรอ อุกันสวยอีประสบบาลีอาปีพาลายเจ้าอาเพียงมีบูชาตัวพี่เวลายตาตาอีตาตาอีเนี่ยเชื่อมาเพียงต่อเป็นเพื่อนนุนุลีอาแน่ใช่ไรเพียงแต่เดียสงใจลาวมองอารมณ์ยงยงลีเบสุดต่อเชิงอุนิลีเอคลีอันนี้ด้วยเนี่ยดูเจ้าเจ้าเวเชอินจีจีดูเจ้าอาเยด้วยพ่อชอนี้ ยังคุ้นเลยสิเพราะว่ากูอภิโยจีพิโอเลียสิ่งนี้บารอดีช่วยมิวดีแมกกาซีนเซตเทมเบอร์ละในท้องสกุลเอกุเนน่าเสียงพิเกจาราอาลงกูเจสุทูเบตินชีบาร์เอกมีย์